ကဲသားမင်္ဂလာပါ ဟုတ်ကဲ့ ဒါဘယ်နေ့ကဖြေခဲ့တာလဲ ဒါက3လပိုင်း17ရက်နေ့ကဖြည့်ပြီတော့ ဟုတ်ဒါဘယ်လိုမှရခဲ့လဲ ဒါအမှတ်တရရခဲ့တယ် အမှတ်တရရခဲ့ချုပ်ကမိတာကောင်းစားမိတာဟုတ်ပြီဒါအခုအမှတ်တရရတယ်ဆိုဆရာတို့ကဂုဏ်ပြုတယ်ဒါကြောင့်မလို့ဒါဗာပြီးလဲဆိုတော့ကြည်တာနော်အမှတ်တရရတဲ့သူတွေတွေ့တယ်ဆွဲပြလိမန်ကြောင်းနော်ဒီပြည်တင်ကြောင်းလည်းမန်ကြောင်းနောက်ပြီးတော့အိတ်ကလေးကချုပ်ကမိတာဆိုတော့နော်အိတ်ကလေးဒါကူဝတ်ထားတဲ့အင်ဂျီလေးရဒီဟာလေးကတော့တို့ကတော့မှတ်ပြရတဲ့သူတွေရိုက်တာပေါ့နော်အဲ့ဒါမန်ကြောင်းဒီပြည်တော့ချုပ်ကမိတာမန်ကြောင်းဆိုပြီးဒါလေးရိုက်ထားတာဒါလေးရတော့ဒါတို့ဂုဏ်ပြုချင်တယ်အားလုံးလည်းဂုဏ်ပြုချင်တယ်အမှတ်ပြရတဲ့ပို့ပြီးတော့အထူးဂုဏ်ပြုတဲ့နေနဲ့နော်ဂုဏ်ပြုထားတယ်ဟုတ်ပြီကဲအခုအမှတ်ပြတော့ရသွားပြီဒါဘယ်လိုမျိုးလေးတွေစာရီကြက်ခဲ့တယ် ဒါကတော့ဆရာတင်တဲ့အဓိကဗာလဲဆိုဆရာတင်ခဲ့တဲ့ meaning တွေရယ် grammar တွေရယ်အဲ့ဒီဟာတွေကိုအဓိကထားလုပ်တယ်နေ့တိုင်းလိုကြက်ဖြစ်တဲ့ meaning တွေကတော့ဆရာတင်တဲ့ meaning တွေကိုစောက်ထုတ်တယ်တီးတန်းထုတ်ပြီးတော့ဟိုမနဲ့ကြက်တယ်ညကြက်တယ်အဲ့လိုပုံစံမျိုးနဲ့ကြက်တယ်နောက်ပြီးတော့အဓိကဖျားမဲ့ရတွေက EQ နဲ့ duty ဖြစ်တဲ့အတွက် EQ နဲ့ duty ကိုလည်းနေ့တိုင်းလိုမျိုးပဲနားထောင်ဖြစ်တယ်ဖတ်ဖြစ်တယ် နောက်ညီကိုတွေကိုပြင်မဲ့ညီကိုတွေပါဗျာတကယ်ကပါခြင်းနဲ့လက်ဆောင်ကပြောခြင်းနဲ့ အဓိကတော့ဘယ်လိုလဲဆိုတော့ဟိုလိုဒီလိုမလုပ်ပါနဲ့ပေါ့နော်ကိုရတဲ့ဟာကိုပဲမမေ့အောင်ပဲလုပ်ပါအဓိကပတ်ဝန်းပတ်တူးတွေမိကုန်း2000တွေကိုပဲအဓိကထားလုပ်ပေးပါလို့ဒါပဲဒီလောက်ပဲပြောချင်ပါတယ် ဟုတ်ကဲ့ ဒါလည်းပြည့်စုံနေပါပြီ ဟုတ်ပါပြီဒါကဲကိုယူပါတယ်နော်ပြီးတော့ကိုရီးယားလည်းညရောက်ပါပြီညာ business ပြပါစီ တင်တဲ့ကြောင်းကိုပါပြောချင်ပြီ အဲကြောင့်ကောင်းတယ်အရင်ကောင်းပါလေလို့ပြောချင်ပါတယ် ဟုတ်ပါရာကျေးဇူး ဆရာလည်းချောပါတယ်လေ ဟာဘီအဲ့ဒါတော့မဟုတ်သေးဘူးနော်ဟုတ်ပြီဒါအဲ့ဟုတ်ကဲ့ကံကောင်းပါလေဒါကြီး business